ောင်းနေအဲဆင်ဟာကြီးမှာတက်ဆွဲထားတာကသူတို့အနာလိမ့်ချခဲ့တက်ဆွဲထားတာဆင်ဟာကပုံမှန်တိုင်းဆိုရင်၈ယောက်၈ယောက်၉ယောက်ရှိရတဲ့သွားပြစ်တဲ့နေရာကျတော့သူတို့အပြင်သွားတာနဲ့အဲ့တော့လေးငါးယောက်ပဲရှိနေဝင်ပြတော့သူတို့ဒုံရင်ဆန်ဆန်နဲ့ပြေးတဲ့ကောင်အောင်ပြေးသွားတဲ့ကောင်အောင်ဆင်းတဲ့ကောင်ဟိုတော့ကျွန်တော်တို့ပိုင်ပြစ်ခနိုင်ရဲ့အဲ့ပြကျွန်တော်တို့မြင်မြင်ခဲ့တာတော့ခွေးတဲ့ကောင်ကသိတယ်လက်တက်လက်ကျွန်တော်တို့သိနာခဲ့တယ်ကာပိုင်ယူစားကြလက်တက်လက်နဲ့ချိန်ကန်14တောင်းနဲ့သိနာခဲ့ပြတခြားမြင်မြင်နေရတော့ပြူတကောင်မှသိတယ်လို့ကျွန်တော်တို့တို့သတင်းလန့်ပူပြအရှိရဲ့ကခွေးရတော့ကျွန်တော်ကမြင်မြင်ကျွန်တော်တို့ပြည့်ခဲ့တယ်ခွေးတွေကလက်နဲ့ပါရအောင်ပြည့်ခဲ့တယ်သူတို့ဘက်ကလည်းပြန်ပြည့်တယ်ဗျပြည့်ပြည့်ပြည့်ရကြသူတို့ကျွန်တော်သတင်းလန့်ပူပြရတော့ဒီကကြည့်ပြီးတူတော့တော်ကြီးတယောက်ဆိုတာပေါင်ကုန်တယ်ရတယ်လို့ပြောတယ်ကျွန်တော်ကလမ်းဝေးတော့ကျွန်တော်မမြင်ခဲ့ဘူးပြီးတော့မြူးလေကောင်ဆိုတော့အမြင်ရင်းများတဲ့နေရာစစ်တပ်ငါတပ်ဝင်းရင်ထားတဲ့ကြားထဲဝင်ပြေးခတာဆိုတော့ကျွန်တော်ကအမြန်ဆုံးလုပ်ပြီးအမြန်ဆုံးထွက်ကြတာဆိုတော့ဒီပြင်သတင်းကိုကျွန်တော်တိတိကျကျမဆုံးနိုင်ဘူးဗျ